2021နှစ်သစ်မှာငင်းကြိုင်းလုပ်ငန်းရှင်နဲ့ပတ်သက်ပြီးသဆိုင်ရာအစိုးအဖွဲ့များမှအာထွန်ခိုဆိုင်ပြင်းစင်ဆောင်ရွက်နေတာတွေကိုငင်းတွေ့ကြားသိရတဲ့အတွက်ဝမ်းမြောက်မိတယ်လို့ NCASEAO ရဲ့ UBDJC အဖွဲ့ကောက်ဆောင်ဘုံမူကြီးဆိုင်ငင်ကပြောပါရီဇန်နဝါရီလ18ရက်ကဂျင်ပါရီ36ကြိမ်မြောက် NCASEAO ရဲ့ UBDJC အစည်းအဝေးမှာအဖွဲ့ကောက်ဆောင်ဘုံမူကြီးဆိုင်ငင်ကနောက်ခွန်ဆက်စကားပြောကြရမှာထဲသွင်းပြောကြခဲ့တာပါ ANASEA ကိုတပ်ဖွဲ့ချင်းတွေအနေနဲ့ငင်းကျန်းရေးရှစ်လုပ်ငန်းစဉ်နဲ့ပတ်သက်တဲ့သဘောထားတွေကိုယူဆောင်လာပြီးယခုအစည်းအဝေးမှာဘုံသဘောရရှိအောင်ဆွေးနွေးညှိနှိုင်းသွားမယ်လို့လဲဗိုလ်မှူးကြီးဆိုင်းငင်းကပြောပါရီ။အစိုးရဘက်ကလည်းငင်းကျန်းရေးရှစ်လုပ်ငန်းစဉ်နဲ့ပတ်သက်တဲ့သဘောထားတွေကိုနှစ်သစ်မှထုတ်ပြန်ပြောဆိုပြီးဖြစ်ကြောင်းပထမလုပ်ငန်းစဉ်အဖြစ်အမျိုးသားရင်းချားစေရေးနဲ့ပြည်တွင်းငင်းကျန်းရေးလုပ်ငန်းစဉ်ကိုတွန်းတွဲပေါ်ဆောင်ခြင်း တရီယာလုံငန်းရှင်အဖြစ်ဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့ဖက်ဒရယ်ပြည်ထောင်စုလုံငန်းရှင်၂ရပ်ကိုပူးတွဲဖို့ဆောင်ခြင်းတရီယာလုံငန်းရှင်အဖြစ်ဖွဲ့စည်းမှုအခြေခံဥပဒေပြင်ဆင်ရေးလုံငန်းရှင်တို့ကိုဆက်လက်ညှိနှိုင်းဆွေးနွေးသွားမှာဖြစ်တယ်လို့လဲဗိုလ်မှူးကြီးစိုင်းငင်းကဆိုပါတယ်။ဒီစီဝဲမှာလက်ရှိနိုင်ငံရေး၊ငြိမ်းချမ်းရေး၊စီးရေး၊စျေးမကြီးကိစ္စရပ်တွေကိုသုံးသက်ဆွေးနွေးမှာဖြစ်တယ်လို့ နိ space, so ုင်ငံရေးဆွေးနွေးမှုဆိုင်ရာမှုပေါင်းဖက်ဒရယ်တရားစီဆ ாய் ရအစင်းလိုက်လုပ်ငန်းစဉ်နဲ့အစင်းလိုက်အောက်ထက်ပေါ်ဆောင်ရွက်ရေးကိစ္စနဲ့ဖက်ဒရယ်အခြေခံမူတွေကိုဆက်လက်ဆွေးနွေးတော့မှာဖြစ်ကြောင်း PPSD ကဖြှဲစည်းပေးခဲ့တယ်။ NCSEA ကိုအလွတ်တဘောညှိနှိုင်းအစည်းအဝေးအဖွဲတို့အလွတ်တဘောဆွေးနွေးတွစ်ဆောင်နိုင်ရေးကိုလည်းဒီစည်းဝေးမှာဆွေးနွေးမှာဖြစ်တယ်လို့လည်းဗိုလ်မှူးကြီးစိုင်းရင်ကဆက်လက်ပြောကြားခဲ့ပါ